ဆာလံချံခန်းကြီး138အငယ်1မှ4သာရဖျားသည်ကောင်းမြတ်တော်မူ၍ဂုဏတော်အစဉ်အမြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလောဂုဏတော်အစဉ်အမြဲတည်သည်ဟုဤဒေလအမျိုးဝန်ခံစေဂုဏတော်အစဉ်အမြဲတည်သည်ဟုအာယုံအနွယ်ဝန်ခံစေဂုဏတော်အစဉ်အမြဲတည်သည်ဟုသာရဖျားကိုကြောက်ရွံ့တော်သူတို့သည်ဝန်ခံကြစေအငယ်9မှ14ငါသည်ချင်းမြောင်ရတဲ့ကသာရဖျားကိုခေါ်၍သာရဖျားသည်ကျေဝန်းသောအရက်သေးသို့တွင်းတော်မူ၏သာရဖျားသည်ငါဘက်မှရှိတော်မူသည်ဖြစ်၍ကြောက်เสียမရှိလူသည်ငါ၌အပေသို့ပြုနိုင်သနည်းသာရဖျားသည်ငါဘက်၌မဆတော်မူသည်ဖြစ်၍ငါကိုမုံသောသူတို့၌ငါအလိုပြည့်စုံလိမ့်မည်သာရဖျား၌ခိုလုံခြင်းသည်လူကိုကူစားခြင်းထက်သာ၍ကောင်း၏သာရဖျား၌ခိုလုံခြင်းသည်မင်းကိုကူစားခြင်းထက်သာ၍ကောင်း၏လူမျိုးအပေါင်းတို့သည်ငါကိုဝိုင်းကြတော်လဲသာရဖျား၏နာမတော်အားဖြင့်သူတို့ကိုပယ်ဖြတ်ရ၏ငါကိုဝိုင်းကြ၏ဝိုင်းကြတော်လဲသာရဖျား၏နာမတော်အားဖြင့်သူတို့ကိုပယ်ဖြတ်ရ၏ပြားများကဲ့သို့ငါကိုဝိုင်း၍အုံကြတော်လဲစူးပင်ကိုလောင်သောမိကဲ့သို့ငြိမ်းကြ၏သာရဖျား၏နာမတော်အားဖြင့်သူတို့ကိုပယ်ဖြတ်ရ၏တင်းဒီငါကိုလှဲခြင်းကပြင်းထန်စွာတွန်းတော်လေဒါရဖျားသည်ငါကိုမဆတော်မူ၏ဒါရဖျားသည်ငါ၏အစွမ်းတတ္တိငါတီချင်းဆိုရာအကြောင်းငါကိုကယ်တင်ခြင်းအကြောင်းဖြစ်တော်မူ၏ငါ၅မှ20ဖြောင့်မတ်တော်သူ၏နေရာ၌ဝမ်းမြောက်ခြင်းအတန်နှင့်ကယ်တင်ခြင်းအတန်ရှိ၏သာရဖျား၏လက်ရလက်တော်သည်ကြီးသောအမှုကိုပြု၏သာရဖျား၏လက်ရလက်တော်သည်ချီးမြှင့်လျက်ရှိ၏သာရဖျား၏လက်ရလက်တော်သည်ကြီးသောအမှုကိုပြု၏ငါမတရားသည်အသက်ရှင်၍သာရဖျား၏အမှုတော်တို့ကိုကြားပြောရအောင်မည်သာရဖျားသည်ငါကိုကြက်တီးစွာဆုံးမတော်လဲတည်ခြင်း၌အတော်မမူသည်ဖြောင့်မတ်ခြင်းတကားတို့ကိုငါအားဖွင့်ချာငါဝင်၍သာရဖျား၏ဂုံတော်ကိုချီးမွမ်းရမည်ဤတကားသည်သာရဖျား၏တကားဖြစ်၏ဖြောင့်မတ်သောသူတို့သည်ဝင်ရကြ၏အငယ်27မှ29ကိုရောကိုအကျွန်ုပ်ချီးမွမ်းပါမည်အကြောင်းမူကားကိုရောသည်အကျွန်ုပ်၏စကားကိုနားထောင်၍အကျွန်ုပ်ကိုကယ်တင်တော်မူ၏တိုက်ကိုတီလုတ်သောသူများပယ်ထားသောကြောက်သည်နောက်တပံတိုက်တုံအထွတ်ဖျားသို့ရောက်ပြန်၏ထိုအမှုသည်သာဝရဖျားပြုတော်မူသောအမှုဖြစ်၏ငါတို့မျက်မှောက်၌လည်းအံ့ဩဖွယ်ဖြစ်၏ဤနေ့ရက်သည်သာဝရဖျားစီရင်တော်မူသောနေ့ရက်ဖြစ်၍ယနေ့ဝမ်းမြောက်ရွှင်လန်းကြကုန်အံ့အိုသာဝရဖျားကယ်တင်တော်မူပါဟုတောင်းပန်ပါ၏အိုသာဝရဖျားကောင်းချီးမင်္ဂလာကိုပေးတော်မူပါဟုတောင်းပန်ပါ၏သာဝရဖျား၏အခွင့်နှင့်ကြွလာတော်သူသည်မင်္ဂလာရှိစေတည်းအရာဖျားဤအင်တော်တဲကအကျွန်ုပ်တို့သည်ကိုရော့ကိုကောင်းချီးပေးကြပါ၏။ဒါရဖျားသည်ဖျားသခင်ဖြစ်၍ငါတို့၌ယုံကြည်တော်ကိုလွတ်တော်မူ၏။ယစ်တင်ရန်အကောင်ကိုယစ်ပလင်ဥချို၌ကျိုးနှင့်ချီကြလော့။ကိုရော့သည်အကျွန်ုပ်၏ဖျားဖြစ်တော်မူ၍ကိုရော့ကိုချီးမွမ်းပါမည်။အကျွန်ုပ်၏ဖျားဖြစ်တော်မူ၍ကိုရော့ကိုချီးမြှောက်ပါမည်။ဒါရဖျားသည်ကောင်းမြတ်တော်မူ၍ကုဏာတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော